YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအနုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာမင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်နဲ့ဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်မင်းမြေဘယ်ဝါလို့ဆောင်ရရကုန်တယ်ဟဲ့မင်းကလေအခုတော့ရွာထဲမှာလည်းမလို့နေဘယ်ဝါလဲဟုတ်တယ်ဟာငါဦးလေးညတော့အိမ်မလေးအိမ်ပေါ်လုံးနေတာမင်းတို့လည်းမနေတော့ဘူးလားမနေတော့ပါဘူးဟာအတော့ယောက်ျားလေးအများရမှုလိုက်ငါ့ကိုထိကွားရေကွာလုတ်တယ်ဟာအဲ့လိုလုတ်လေဟာနေတော်နေပြန်တိုင်လိုက်ပေါ့ဟာငါပြန်တိုင်တော့အတော်တို့လင်ညာရန်ဖြစ်မှာပေါ့လင်းသိရတိုင်းပဲလေငါငငယ်ထဲကငါမိသားဆုံးသွားတာငါဖေကြပြန်တော့လေနောက်အိမ်အောင်ပြုလို့ဗမာနေမနောက်မသိဘူးအတော်နဲ့နေပြန်တော့လေတော့ယောက်ျားရဲ့ရံကိုကြောက်ကတည်တယ်အဲ့ဒါနဲ့ပဲဟာငါဦးလင်းရောက်အိမ်မှာအိမ်ပေါ်လို့ရင်းနေပဲနေလိုက်တယ်ဦးလင်းရောက်ကလင်းညာညောက်တွေရှိတာလေသူတို့မှသားသမီးလည်းမရှိဘူးအိမ်ကြီးကလည်းအကျယ်ကြီးပဲဟာအဲ့ဒါပဲကောင်းပါတယ်ဟာခင်ဗျာဆွေမျိုးမရဟင်းကောင်းနဲ့ဟာအစ်ထွေးနေမျိုးတက်မယ်လို့ငါတည်င်းကြတယ်ဟုတ်တယ်ဟာငါကြောင့်လည်းနေသိတဲ့အတိုင်းပဲလေဟာငါအရင်ချမ်းသာကြင်တာဟာမြို့ကိုတက်ပြီးအလုပ်လုပ်မယ်ကြီးပွားချမ်းသာလို့ရှိရင်ငါမြို့မှာပဲနေမယ်နေသိတဲ့အတိုင်းပဲလေဟာငါတို့ရွာမှာဆိုလို့ရှိရင်နေဝင်မိုးချုပ်တာနဲ့မှောင်မဲပြီးမီးမရှိဘာမရှိဖျောင်းနိုင်လေးထိုးရေနံစင်မီးလေးထိုးပြီးနေရတာဟာမြို့မှာမှောင်လို့ရှိရင်လေမီးခရိုလေးဖွင့်ပြီးနေလိုက်ရုံပဲရွာမှာဟာရေတစ်ခါချိုးကန်နီးအဝတ်တစ်ခါချော်ကန်နီးကိုလေရေတွင်းနဲ့ရေကိုတစ်ခါတည်းလက်ညောင်းအောင်မနှဲဆွဲတင်ပြီးမှရေချိုးရတာဟာမြို့မှာဆိုလို့ရှိရင်လေရေပုံမှန်ကောင်းလေးကိုဖွင့်ပြီးရေချိုးလိုက်ရုံပဲဟာအဲ့လို့ရှိရင်ရွာမှာလေရက်တောင်နဲ့လက်ညောင်းအောင်ခတ်ရတာဟာမြို့မှာဆိုအဲအကုန်းလေးဖွင့်ပြီးနေလိုက်ရုံပဲငါတို့ရွာမှာဟာလေတဲ့ရာတွေကိုအလုပ်လုပ်လို့ရှိရင်နေပူမိုးရွာမရှောင်ထမင်းတက်နဲ့စားရဖို့ဖင်နဲ့ကိုရှွန့်တပိတ်သာလားဝင်းမှစားရတာဟာမြို့မှာဆိုလို့ရှိရင်လေဟောစက်ယုံကြီးအလုပ်ယုံထဲမှာအလုပ်လုပ်ယုံပဲအလုပ်စင်ရှိရင်ရွတ်တက်လို့လေကြီးပေါ့ဝိုင်းငါ့ကိုမမေးနဲ့နော်မမေးပါဘူးဟာနေရလဲနေရလေရွတ်တက်လို့တထဲမကြီးဖြစ်သွားရင်ငါ့ကိုခေါ်နော်ငါနေအိမ်မှာအင်ပေါ်လာလုပ်မယ်အမလေးတငယ်ချင်းရေနေရငါ့ရဲ့တငယ်ချင်းအရင်ခောက်ခောက်ကြီးပါငါအိမ်ပေါ်အလုပ်ကိုခိုင်းစီရလားဟာခိုင်းမဲ့ခိုင်းလေငါတထေးမကြီးဖြစ်လို့ရှိရင်နေကိုလေငါရဲ့မန်နေဂျာကြီးခန့်မယ်ဦးလေးညမင်းမငါ့ကိုခန့်လိုက်တာနောက်ကျနေငါ့ကိုစူအောင်မယ်ငါသွားရမယ်နော်ဟေးမင်းညရေဟဲ့ဆက်သွားအောင်တော့ငါတထေးမကြီးဖြစ်လို့ရှိရင်နေကိုငါလေငါရဲ့မန်နေဂျာကြီးခန့်မှာဟေးအေးပါဟေးအေးပါမင်းမြတ်ရေမင်းမြတ်ရှင်းတော်လေဒေါ်လေးစီကိုဖဏ္ဍလာပါအောင်ကိုယ်ဟုတ်ကဲ့တော်လေဒေါ်လေးကိုလေဒီရင်တော့မစလို့တိုက်ပါအောင်ကိုယ်
ตอนนี้คุณจะมีอาหารกันตาตะมีมาทงอ่ะเหรออืมไอ้หมอผิดแต่นี่แม่กูอ่ะอาผู้พี่เนี่ยอ่ะอย่าไปโดนเลยเจ้าโดนเลยก็ค้านสิครับนี่แม่กะไอ้หมอสวยเนี่ยตอนนี้ดูอ่ะนี่แม่กูไอ้หมอจะพอมาท้าเปล่ากูเลยตะมีเย็นนี่เลยชิดอ่ะตะมีดาลุงมามานี่แหละสิ ตอนนี้ลูกอีมาลูกแต่ลูกไม่รู้ยาอะไรเลยอันนี้ลูกจะเชื่อว่าลูกจะอืมนี่อีหมอมาลูกยาละมาลูกเรียนกับเขาหน่อยสาสาอาญาอาคุยา ยังไงมาช่วยแม่ตัวเราเบี้ยได้กูช่วยด้วยอ่าแม่เต็มที่ต้องยันเลยมาช่วยแม่ตัวเราเบี้ยได้กูไม่เอวะยูเดียวเดียดีกูแช่แน่มาเลยไม่รู้มาไม่ใช่อ่าแม่ตัวคนเยอะเลยกว่าแม่ไปอีทัวร์เช็ดเลยสู้ตัวเบี้ยเลยกว่าเฮ้ยเดี๋ยวเฮ้ยไม่ดีแล้วสิไม่ดีแล้วมาเดี๋ยวสองแม่ก่อน เจ้าที่คนเนี่ยเจ้าที่คนอะไรเนี่ยมึงดีกว่าพ่อดูอยู่นะครับพ่อมึงนี่มั้งนี่ดีใช่ไหมบ้านเราเนี่ยบ้านเราไม่เบาอันนี้ผู้ชายสิผู้ชายสิมีเดียวมาบ้านลูกสาวสิดีกว่าดีอืมอันนี้อุ้ยชิดอันนี้อุ้ยเล็กเท่าไหร่เนี่ยเฮ้ยช่วยนี่เนี่ยงาตู้ลูกล่ะจานลูกล่ะ你咪话的，咱俩到那里，俺咪话的，咱俩到那里。现在呀，跑你过厂里了。听嘛，阿水，电话里的电话嘛，谁没上？俺公公表妹，俺秀妹留下的，牛鸡蛋骗没，钱大的都骗没。阿水，你牛鸡蛋的没希望，你俺不希望没。阿水，你俺不想。不，你俺不想你讲。不，俺俩去了。 แมงกะเล่ดำเลยนะพี่ลูกยังพี่หาเราไม่เอ้ยนักกอล์ฟตั้มมี่เตะดีคู่เลยหรอยิ่งซ่าซ่าลาบอยู่หรอตั้มมี่ตั้มมี่ลูกยูว่าจะลาบอยู่หรอภาษาลูกเลยตั้มมี่ตั้มมี่ไม่ใช่ยินเลยพี่ลูกยังพี่หรอเฮ้ตั้มมี่ฮะอ่ะเพ่ยัวลูกเลยลิอ่ะลูกยูตั้มมี่ยิ่งซ่าจะลาบอยู่หรอตั้มมี่ยังไม่ใจตั้มมี่ยัวมาเนี่ยอะไรยัวลูกเลยไปยิ่งซ่าจะลาบอยู่มาบ่ตั้มมี่ ตั้มมี่ยิ่งซาทายเลยนิวอาลูไปทำมาตั้มมี่อยู่เลยนิวอาลูไปอยู่มาตั้มมี่ตั้มมี่อะไรนิวอาลูตัวเราเทนจีละเทนจีละบ่เอพี่นิวมาหนีได้ลูกเนี่ยยัวมาหนีได้ลูอันนี้เส้นได้เปล่ากว่าชาเลยกวางเสียตั้มมี่ว่าจีบีส่งมาทาวน์เนาะเสียตั้มมี่เบี้ยวบงยาสูบีเบี้ยวตัวตุ่งตั้งอะไรตัวสาวรู้มีอ่างพี่เลย
မှန်တယ်တမီးရဲ့တမီးကမြို့သူမြို့သားကိုထင်ကြီးတယ်မြို့ပါနေရှင်တွေဆိုတော့မတို့တော်သူတော်တယ်နှိမ့်ချလို့ပြောဘူးတမီးရဲ့မပြောတော့အဖေရဲ့မပြောတော့ပါတမီးကလည်းရွာမှာမွေးလာတာကံမကောင်းတာတော်တော်တော်ကိုအောင်ရှင်တမီးတွေမြို့ကိုအထင်ကြီးတဲ့ယောဂရရနေပြီอืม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 
Cho ta xin cái này cũng được mẹ nó. Darling, darling, darling. Nào nó mà không nào. Tôi quá đi làm tí. ใส่ขึ้นเนี่ยมาลุ้นๆนี่เลยตะมี้อ่ะอันหน้าเปลี่ยนลุ้นมิ้นก็ไม่กล้าไล่ตาตะมี้เอ้ตะมี้เนี่ยอยวยยောက်ลาพี่มิ้นบ้าเลยกุญญีบ้าอ๋อมิ้นเอ้อมิ้นเลยตีเหรอเนี่ยมิ้นรู้ใส่ขึ้นลงดิตะมี้ว่าหน้ามาบ้าตะมี้เอ้ดีใส่ขึ้นเอาสู่ว่าอเมรุโกเซ็นบังซะกะลุกลาได้เอาไอ้ย่าย่าได้ปะสันเนี่ยงาตะมี้อ่ะดีอยวยยောက်ลาพี่นี่อะไรตะมี้บ้ามาไม่ตีอเมอ่ะตะมี้ก็รอลิ ตะเตยเยอะกว่าเจ้าๆมันมาลงอ่ะลูกกูลงขึ้นน่ะอเมยมิ้วมาดุขะว่าเว้ยตะมี้เอ้มิ้วมามาเมรุชวยมิ้วตาจิไม่ใช่ดามิ้วอ่ะต้อดูตองนาเลยดิดีว่ามามวยบีดีว่ามาจี้ดาแกจ๋าล่ะเว้ยอเมตะมี้มิ้วตั๋วไปเอาลงขึ้นเลยฮัลโหลมิ้วแต่ไปเอาลงขึ้นเลยหอดเลยอเมเลยนิดเดียวเลยใส่ไม่ชะบ่กูเอ้ อเมเอ้อไอ้หลอซุ้งๆซะๆตั้วมาตะมี้ช้ําน่ะมาบ่นั่นหมดซุ้งนี่อเมรุโหลชุ่นแล้วบ่แต่มาตะมี้ตะตะลงยงเนี่ยมาบ่ยงมาเหรอเลยมาขึ้นเลยตะมี้งงๆลงมาเลยยงไม่ได้อ่ะเว้ยอเมมีบ้าดิแลถักกันดิเลิกๆจ๋าเลยดิจ้ามีบ้าดิงาๆนี่จ้ะเออกินมาจ้าตะมี้ตะมี้ตะมี้อ่ะดิอภิรุเลิกๆจองหาลูกกาเป็นมันเนี่ยญ่ปัดเลยสิมาเลิกกันตะมี้เอ้ตะมี้โหล อภิเตตะลุลุจิมาบ่ตะมี้อภิเอ้อภิอ่ะลิอลุลุไปแล้วตะมี้อ่ะเอ็งมาดิไดขั้นท้ายถ่านซานี่รู้ရှင်ตะมี้ไงจิมาบ่อืมตะมี้เกอะอะไรหึตะมี้อ่ะลิไงนี่เลยเกอะอะยังจิบว่าชั้นน่ะจ้ะอ๋ออภิรุลุเตตองอ่ะเอาโกลุลุရှင်ลิตะมี้ตะตะลงชั้นน่ะมาบ่ตะมี้မျိုးตัดไปแล้วเอาลุ จีบว่าชั้นน่ะอ๋อตะมี้ชั้นน่ะรู้ရှင်ลิอภิโรตะมี้မျိုးขอมั้ยอภิโรดิตองหาลูกดิโหเป็นๆป้ามาเนี่ยไม่รู้ชินจอบ่ตะมี้อ่ะอ้าวแล้วอภิโรก็เลยตะมี้မျိုးก็เอาลุตั้วลงมาเกยสาวลิอภิโรดิข่มอยู่แล้วบ่เนาะพี่เนาะโกอ๋อชิตะมี้မျိုးแตกไปเอาลุลงมาเกยสาวจกข่มไม่อยู่ไหนอูเนาะ
ီမှာတမီးလေးကြီးွားမယ်တို့တမီးခွင့်ပြုလိုက်ပါဒီတော့အဆောင်လာကပါမှာမဆောင်မငားနေတဲ့မိကလေးကညီမနဲ့ဆိုရင်တော့၅ရက်ရှိတယ်ဒီဆောင်မနေတော့ညီမအဆောင်ရဲ့စီးကံတော့လိုက်နာတယ်ဒီတယ်မှာဆောင်လာကလက်တခါကျေးပေးရမယ်ဆောင်ကိုယောက်ျားလေးလာမယ်မဟုတ်ဘူးဆောင်ကိုညာ၉နာရီတကားပိတ်တယ်အဆောင်မချင်းချင်းညီမဖြစ်ရဘူးစစ်ချက်ပါမှာညီမချမှတ်ထားတဲ့အဆောင်စီးကံကိုကျွန်မမြင်ပါပါလို့ဒါနဲ့ညီမကဘယ်ရလာအခုတိုင်းကဝါမျိုးကြီးရှမ်းပြန်သွားလာတာရှင်။အေးအမဆောင်မှာလာငားနေတဲ့မိန်းကလေးတွေအားလုံးကနေရလာလို့လုပ်ကြတာ။လုပ်ဖို့ကြိုးစားလို့ရသမျှကိုစူးစမ်းဖို့ပဲ။ဟုတ်ကဲ့မ။ကဲညီမလေးညီမလေးနေရာမှန်လိုက်ကြပြီ။ဟုတ်ကဲ့မ။ငါကဒီမနေ့ရပဲငါသုံးပေါင်းပေးထားပြီ။ဟမ်ငါလည်းငွေလေးရှိတယ်ညာမင်းတင်းနေ။ဟုတ်ကဲ့ဗျာ။ဒီတော့ကြောက်နေကြတယ်။ဘာလို့လဲမသိဘူး။တားတယောက်ပဲရှိတာလား။မင်းတို့ဘာများအားကိုးရလဲ။မင်းငါလည်းဘာမှဝိုင်းကူမလို့။ဟမ်မင်းကမိုးဖို့တောင်းမယ်။နှပြဆိုင်ဆိုင်မယ်။ရဲဆိုင်ဆိုင်မယ်။ညာဖြစ်မယ်။ဒီတော့ကျွန်တော်ကတော့ပြန်ရည်တော့ပြောပါလား။ငါတော့မပြေနဲ့။မင်းမရှိဘူး။နေပါလေ။ငါလည်းသွားလိုက်အောင်။ဟုတ်ဟုတ်ကျေနပ်ရင်ကြီးယောက်ျားကိုခြိစမ်းပါဘာဖြစ်လို့လဲဘာဖြစ်ရမှာလဲအေးခွစ်စားထားလိုက်တယ်များလူလူလေးကြာတော့ဖော့လဲနေတာပဲမမိုးရေနမပါပါတနစနေနေတော့မကောင်းဘူးလားကြီးယောက်ျားအသက်အရွယ်နဲ့အေးဒီလောက်ကြီးဝတ်ဆရာလို့လို့လားအော်အဲ့လိုဝတ်တာဘာဖြစ်လဲလဲမမွေးဟဲ့ဒီလိုဝတ်တော့ဘာဖြစ်ရမှာလဲတော်ကြမငယ်ငယ်တော့ပါတော့ပါဆိုးလို့ဘီမလေးမမိုးကြီးကျမယောက်ျားအသက်ကြီးနေပြီသူ့ကိုဘယ်ကောင်မလေးအားမစိတ်မဝင်စားဘူးသူကအမှန်တော့ဒီဖြစ်နေပြီရေဒနာရေအသီးဆိုတာရှုပ်နေချုံနေပဲဟဲ့မမိုးရေပေါ့ဆက်ကရမ်းပြောတာလေ။ဟာမတော်။ဒီပဲထောင်းတာပဲ။ဟေးဟုတ်တယ်ဟုတ်တယ်။ဟဲ့။ဟုတ်ကဲ့မမိုး။ဒါလေမိမိရအောင်တောင်းလိုက်။မိကလေးကတော့ပြင်းမော်လေးရ။ပတ်စံလာတော့မပေးဘူး။ခုတည်းကနေရတော့တဝက်တဝက်သုံးလေးသေးတော့ရှင်။ဒါမတည်ရမှန်း။ဟာလေအဲ့တော့စိတ်ဆိုးနေတယ်နော်။ဒါအပြင်မပေးဘူးဆိုလို့ရှင်အမေပေးမယ်။နော်အမေခန်းနေရပတ်စံရခင်မှာတော့ရှိတယ်မိကျတဲ့တားနေရပတ်စံမင်းငါးသားမှုပါပုံမျိုးနဲ့လားခုလိုပါဟုတ်ကဲ့ဒါတော့ဒါတော့ဒီချင်းအိမ်ပါရင်ကျေနနာရေသူတောင်းတဲ့လောက်နေရဘာဖြစ်လို့ဒီလောက်တော့မဟုတ်ဘူးအများကြီးပြရတာလေလို့ရေကျမမှာတားလေးတယောက်ပဲရှိတာကျမကလူမျက်နှာရှာတဲ့စီးစိမ်မှန်တယ်များသူ့တော်ပဲလေနေအဲ့ဒီလောက်အများကြီးပြီးတော့ตัวต้องตัดทิ้งตัดไปแล้วเปลี่ยนซี้ตัวมาบ่เฮ้ไม่เปลี่ยนซี้บ่าวมันมวยเอ๋จม่าตาลีอ่ะดิลุงเงินตะบาบ่าวละเพ่ไอ้สายคายมั้ยตะคาเลยไอ้เปลี่ยนเน่ๆบ่าวตอมดาเว้ยดินี่ลิยกจ้าโกไก่เวบုံเนี่ยต้าโกไก่เวบုံอ่ะม้านี่ดิเนาะมันมวยเอ๋ต้องต้องซ้ําแม่ลูกเดี๋ยวไม่เปล่าซ้ํามาเนี่ยดิมาลาลาเว้ยก่อน
ဆိုအယောင်ဆေးဝင်တဲ့လူရှိပြီဆိုရဲဟိုကျွန်တော်ဖက်လိုက်တယ်ကျွန်မလာပြီးတော့ဟိုလှုပ်ရှားတာကိုလိုကုန်ပြီပါအယောင်ဆေးအမျိုးမျိုးဝင်တာဘာလို့လဲဆိုဟုတ်ကဲ့ရှင်အဲ့ဒီမှာဟိုကိုလိုကုန်မှာအယောင်ဆေးတော့ပြန်ပါတော့ဘူးရပါတယ်ကိုလိုကုန်ကြီးကသတ်မှတ်ထားတဲ့အခြေချင်းနဲ့ကိုက်နေညီမလေးအလုပ်ရတယ်ဟုတ်ကဲ့ပါရှင်တိချက်ကျိုးရီချုံမတန့်ပြန်မြမလေးကအချောစားကြီးမဟုတ်ပါနဲ့ဒီရုပ်ဒီရင်နဲ့ဖြစ်လိုက်နှိမ့်ချက်အိမ်တော်ရှိအပြုတ်ဖြစ်ရဟုတ်ကဲ့ဟိုချုံမအိမ်တော်ရှိပါကြီးကျွန်တော်အပြုတ်ပါသုံးချက်ဝဲရပညာတတ်ပြန်မြမလေးကဝဲရပြီးတောင်းပြီးသွားကျမကဘွေးမရပြီပါရှင်။ကျမဆယ်လမ်းတိပဲကြောင်းနေပြီ။ဒါဆိုရင်တော့ကိုရုကုံကလောက်ရောက်ပြီ။ကိုရုကုံရဲ့ boss ကဒီကုံကလောက်ရောက်ဝင်တာအားလုံးဘွေးရပညာတတ်တယ်ကြီးပဲဖြစ်ရသမှတ်။ဒါတော့ကိုရုကုံမှာကျမအလုံးရနိုင်တော့ဘူး။မရ။ဒါဆိုတော့ကျမကိုတောင်းပါမယ်။တန်စင်လေးနဲ့ကိုရအလုပ်ဒီမှာတန်စင်လေးပူစားတော့လိုက်ငွေပေးနိုင်သေးတာပါကိုရကတန်စင်လေးဘယ်အောင်ကြီးချင်ကိုကြီးဘဝမှာတန်စင်လေးကအရေးကြီးဆုံးတန်စင်လေးကအရေးကြီးတာဘာမှမဟုတ်ကိုကြီးဘဝမှာတန်စင်ကအရေးကြီးတယ်တန်စင်လို့ချင်တာဘာလို့မဝင်ပြန်တန်စင်လို့ချင်တယ်စင်လို့ကန်းနေစင်လို့ဆိုတော့ပြေးလေအဲ့တော့ရှင်ဒီတစ်ပတ်တည်းနဲ့ခိုင်ကိုအလုံးနာတော့ကံမီးလို့ကျနော်ကိုကိုလိုက်ဝတ်ကူကဲတကယ်ပဲကဲကိုကြီးတကားကတိချက်လို့လာဆန်စီကိုလာတကားပိုက်တာလုံးဝပေါ့ဟောအဲ့လိုမလုပ်ပါနဲ့တန်စင်လေးရယ်တန်စင်တကားပိုက်တာကိုကြီးနဲ့သွားမှာပေါ့ကိုကြီးမငဲ့ချက်တက်စင်လို့ကျနော်ပေးပေါ့ဟောပေးမယ်စိတ်ချဝယ်ပေးမယ်အဲ့ကိုကြီးကိုကြီးကတန်စင်လေးကိုချစ်တာပေါ့ကြရီဖြစ်တယ်။တမင်းပြန်သွားဖို့ဒီကောင်းလောက်ပဲ။ဩချစ်လေး။အိမ်မှာမြန်နေစမ်းပါဦး။တတိစလေးရှော်ပင်သွားလိုက်ရုပ်ရှင်ကြည့်လိုက်အစားတောက်ထွက်စားလိုက်နေ။အိမ်မှာကတ်တယ်လို့ဝူးမရှိဘူး။ဟာ။အိမ်မှာမနေချင်ပါဘူး။အိမ်မှာနေရပြင်းစရာ။ပြင်းထွက်တော့ပတ်စံကုန်တော့ဗောချစ်လေး။ကုန်တော့ဘာဖြစ်လဲ။ပတ်စံဆိုတော့တုံးဖို့ပဲလေ။တင်ကုန်တော့ပါမှာမဟုတ်ဘူး။ကဲကဲကဲ။အဲ့ဒါဆိုရင်တော့နောက်ကြစီနေတော့စောစောပြန်လာခဲ့ကိုယ့်ရဲ့ကိုပြန်လာတာပဲစောရင်လည်းစောမယ်နောက်ကြနေနောက်ကြတိတ်ပြီးတော့ပုံပြီးလုံးနေပါနဲ့ဟောခမိတူစားအောင်လေခမိအစင်းလေးပြင်ထားမယ်နော်ကိုပါတာကိုစားနေဝမ်းချင်းရဆုံးတာမဟုတ်ဘူးချစ်လေးကပြင်းစားကဲပါ shopping ထွက်ဖို့နောက်ကြနေပြီအဆန်တပုံပေးအားချောင်းမလေးကိုယူချစ်တာဆက်နော်ကိုတမဟုတ်ချင်းကောင်မလေးသူ့ပြေကိုပြန်ပြောတယ်ဘာရစရာမရှိဘူးကြောက်စောလိုက်အားတောင်းမမို့လင်းမယားဟမ်အားလင်းမယားဟုတ်တယ်ဟာဒီကောင်မလေးကဒီဘူးကိုဘာကြည့်ကြိုက်လဲမလဲစပင်ကလည်းဖြူတွားကလည်းကျူထိတ်ကလည်းပြောင်းတင်းနေဟုတ်ခြေတစ်ဖက်လမ်းနေရလူကွာကြောက်အခုခေတ်မှာတွားမပါရင်တောင်းမဝရည်ကြီးတယ်ကွာဟုတ်နေတဲ့မှာဒီကောင်မလေးနဲ့အဲ့ဖူးကြီးနဲ့ဘယ်လိုဖြစ်လို့ညာကြอ๋อดีกองมาเนี่ยยีนโหอ่ะดีโพยไอ้มาไอ้หมอลุเลยดิโพยไม่ยาแล้วซုံเลยซုံอ๋อดีกองมาเลยดีโพยอ่ะก๊อกเลยอ๋อกองมาเลยอยู่ล่ะเว้ยฮะอยู่ล่ะบ่กว่าดีโพยอ่ะบ้อซี้ยิชั่นแล้วพี่แล้วต้าตะมี้แล้วชื่อดามดีโพยเตยไว้ดีโพยป่ายไซแล้วปิสิมันแล้วดีกองมาเลยอ่ะกုံยามาว่ะอืม
ဟဲ့ခဏပစ်ဒီကောင်မလေးကိုအခုရေပုံကေလို့ထိတ်ထားလိုက်ပါအေးငါလည်းအဲ့ဒါပဲစဉ်းစားနေတာဒီဖိုးကြီးကနောက်နေရရင်လင်းဟားနေပေါ့ကွာတီးတော့မှာဟဲ့ကောင်မလေးနဲ့မင်းနဲ့ကြိုက်သွားလို့ရှိရင်အဖိုးကြီးကကောင်မလေးကိုအန်းနေအေးကောင်မလေးကလည်းမင်းကိုပြန်အန်းမှာဟောအဖိုးကြီးလည်းတီးရောမင်းတို့လည်းအဖိုးကြီးအိမ်ပေါ်တက်နေရုံပဲပေါ့ကွာငါလည်းအဲ့ဒါပဲစဉ်းစားနေတာမင်းပြီးတဲ့အချိန်မဆိုးဘူးကွာခေါ်တယ်ဟုတ်မိုင်အားကြီးရရှိဘူးဟိုကိုကုံရဲ့လူမျိုးအလို့ခွန်ကျောင်းကျောင်းကျွန်မတိုင်းနိုင်ငံကိုဖိုင်နေတာတော့မရှိပါဘူးရှင်။ညီမလေးပုံစံနဲ့ကိုလိုကုံကလုံးမရနိုင်ဘူးညီမလေး။ရှင်။ဘာဖြစ်လို့လဲရှင်။ညီမလေးပုံစံတော့ဘုံလုံးကြီးဖြစ်နေလို့ကိုတထေးကကုံမင်ကခန့်ထားတဲ့မင်းကြီးမန္တန်ကလမ်းစရာဖြစ်ရမယ်လို့ကိုကမှားလားလို့ပါအဲ့ဆိုဒီကုံကြီးမှာကျမအလို့ရဖို့မဖြစ်နိုင်ဘူးပေါ့နော်အားနာပါညီမလေးကိုလိုဆိုမှအလို့မရနိုင်လို့ကြားကုံပြန်တော့ရှောင်းနော်ဟုတ်ကဲ့ကျမကိုပြန်ဝင်လို့ပါနော်ဟုတ်ပါတော့မင်းနဲ့ကြာလို့ဒီနာတန်စင်လေးရဲ့တိတ်ချက်တာပေါ့။ဘာရတန်စင်လေးကိုတိတ်ချလို့လဲဟောတိုက်ကြီးဝယ်ပြီးသားလေ။တန်စင်လေးလိုအပ်တာတွေမှာကိုယ်ဖြည့်စီပြီးသားလေ။တန်စင်လေးကကိုယ်ကြီးဝယ်နေတာ။တန်စင်လေးကကိုယ်ကြီးချက်။ချက်တာပေါ့ကိုယ်ရဲ့ချက်လို့လဲကိုယ်ပြရလို့ရှိတဲ့ကိုယ်သစင်မော့ကိုပုံပေးထားပေါ့။ကိုယ်ကြီးချက်တာလားကိုယ်ကြီးရဲ့ဥစ္စာနာလေးကိုချက်တာ။အမေကျစ်စပါကိုရဲ့ဒီချိန်မှာဒါလေးအရေးကြီးလို့ဒီချိန်မှာအရေးကြီးဆုံးပါတည်ရကိုကြီးစကျင်လာတော့ဆက်ဖြည့်စီပြီးမှာပေါ့တန်စင်ကြီးအိုင်လို့ပွင့်လင်းလို့လိုက်ပြီးလို့အိမ်ရဟာမာကြီးတဲ့ဟုတ်ပူချင်ညာကိုကြီးတော့တန်စင်ရှိမှာကိုအိမ်ဟာမာကြီးလာပြောနေကြားကြည့်ဟောတန်စင်လေးရဲ့စိတ်မကောက်ပါနဲ့ဟုတ်ပါပဲကြားကြည့်လုံးဝမကြားကြည့်ကိုင်းတော့အဟာမိုက်တော့မပြောတော့နားလည်းမပြောနဲ့အခုလည်းမပြောနဲ့လုံးဝမကြားကြဘူးစိတ်မကောက်ပါနဲ့တန်စင်လေးရဲ့အာကောက်ပါပဲလမ်းကြည့်လေလမ်းကြည့်လေကောဩတန်စင်လေးကလိမ့်မှာရသားလိမ့်မှာကောက်ပါမကြည့်နဲ့ကြားကြဘူးစိတ်မကောက်နဲ့ရောကောက်ပါပဲကောက်ပါပဲပြောဘောနာလဲဆိုတော့ရုပ်ရွက်ကတခေါင်းနေပြအဲ့ဆိုငါတို့ရုပ်ရွက်လည်းရတော့မကြဘူးကွာဘုပဲလမ်းကဒေါ်တူရိတ်မှာငားနေတော့နေတက်ပြီးမြို့မှာလုလာတယ်တော်သူမို့လို့ပုံလုံးတာပဲရှိတယ်ပုံစင်းတော့လုံးပြီးပေါက်လာပြီဒါလည်းမင်းကစိတ်ဝင်လာပြီမင်းတော့အစ်တေဆိုကိုယ်စိတ်ဝင်လာပြီပြအဲ့ဒီလိုက်တော့လာဒီကနေ့ကရွာနေမျိုးတက်လေလို့လာတာ။ခုမှလည်းရှင်။ကိုရတီရောက်ပါတယ်။ညီမလေးပါကူကြီး။ကိုရကူကြီး။ကူကြီးပေးမယ်။ဆောင်းမအထွေထွေကိစ္စတော့မရှိပါဘူး။ဒါမှလည်းအလုပ်ကောင်းကောင်းနဲ့နောက်စားကောင်းကောင်းပေးနိုင်မယ်လေ။အလုပ်ရှင်များရှင်ကျမကိုလမ်းညွှန်ပေးပါလား။ရှိတာပေါ့။အလုပ်ကောင်းကောင်းနဲ့နောက်စားကောင်းကောင်းရမယ်လေ။အများကြီးပေါ့။ဟာ။ဟုတ်။ဘာမှလည်းဘာလို့ပါမလဲ။မေကိုရိုးညောင်းတာတူတူတည်းပဲ။အဖေကိုရိုးရဆန္ဒကိုဖြည့်စီ။မေလို။ရှင်လို့ပြောရတယ်။စကားပြောတာမညာရည်။မညာရည်တာမင်းနဲ့ကိုရှားတယ်ခဲ့လို့။ရှင်လို့မြတ်ကကျမကိုဘယ်လိုအတန်းစားနဲ့မှတ်နေ။ဟော။မေလို့တော်သူတယောက်ပါ။ညို့မှာတော့ကောင်းနဲ့။ဒါတော့ကောင်းရောက်။ပြန်လာနဲ့ပါ။
你别啥把我背差子。好，老头嘛，干阿姨吧。我背不住，爬楼去。好。哎，没个没嘛，一点不论了，非常呢。嗯，小家里人，纪小博，好吧，太松了。那你怎么？佳佳，佳佳说，他们要家博。不会太大呢，这边来表面。啊，没嘛，没啊，要家有。要。老少姐姐都不要的了。谁保护必须的苦，你有心哪边呀？小家要家姐不办的给啥？没嘛没嘛，你老婆的给啥？你妈姐，他家路得比较慢。过来，这三年啥么动呢？明天家里，我婆你爹快快被背你家了。到家里，婆以前你多好没？哎妈，明明爷，过下来，明明那嘟嘟你见他吧？他都哭哭丢你家了，得阿苗。你看没有啥？明天要家里家里，家妈也得搞那么好不？明天谁听？得不要家门听吗？哎，婆姨你们搞红绳了，谁把你们带呢？别打他来过。咱们都明天得嘛，明天得嘛，明天的姑娘也没意思嘛。姑娘得，姑娘嘛，对我大姐你们信，姑娘白呢，就随便讲了，明天就不要讲嘛。我搞的父亲去。爹你妈，妈我爸给他洗了口了呢。妈你妈，老母你妈呢？
အတော်တိတ်ကွာမှုဖြစ်နေနည်းနည်းကနေပဲပြီဟုတ်ကဲ့နားနမရတန်းစင်နည်းနမရဟောနားနမရဤထွေးဟင်းဤထွေးမမရလည်းဟဲ့တုံးလိုက်တုံးမှာပေါ့ဟဲ့ငါ့ကိုတုံးရနေပြီတော့မြို့ကိုတက်လာဟာမြို့ကိုတက်လာဘာလို့မလဲငါအရင်ချမ်းသာကျင်တာဟာတော့ကနေမြို့တော့အလုပ်လာလုပ်တာ။အော်။ဟုတ်တော့ဒီအေးရောသိရင်သိရင်မဟုတ်ဘူးရှင်။ဟိုကျမလိုပဲလေ။နေရနေအလုပ်လာလုပ်တဲ့မိန်းကလေးတွေစုပြီးတော့မှားနေကြတာ။ဟုတ်။နေချင်ရမလား။ဟုတ်ပဲရပါလေ။အရင်စကားပြောမလားထဲ။ဘုရားဘာပြေးတော့ဘာလို့လဲနင်းနင်းငါဘာမှမတော်တော့ပါဘာအင်းပြပြဟဲ့နင်ရွာနေပြီလို့လောက်လာလို့ပါဆက်ဘာလို့ဘုရားကိုချင်းနေရွာနေလို့ရှာနေတော့မှာဘာမှမရွာပါတဲ့ပတ်စံကိုမလို့နေရွာပါတဲ့ပတ်စံကိုမရှိရွာပြန်ပါဘုရားကလည်းပါတဲ့ပတ်စံကိုတော့ဘာပြန်ဝေးရှိတော့ဘောကဘုံမရရွာကိုအရှုံးနဲ့မပြတ်စမ်းပါရှစ်စီရ ချက်လည်းမတက်နိုင်ဘူး။ပါလာတဲ့ပတ်စံကိုရပြန်ဝင်ရှိတော့ဘောကဒီမှာဆက်နေလို့ရှိရင်ပင်လာပါလေစားစိတ်တော့စီမှာဘာလို့လာပတ်စံကိုအင်းအော်နင်းဖြစ်တဲ့ကလေးငါမြို့ရပေါ်ဖြစ်ဖြစ်နေတော့တူးဘလို့ငါဖြစ်ဖြစ်ကနင်းဖြစ်ဖြစ်နေတူတယ်လားအေးဟုတ်တယ်လုံးခနဲ့တော့နေကငါနိုင်ငံသားသွားမယ်ဆိုပြီးရွာနေမြို့တက်အေးစီကငါတယောက်တော့တန်းတန်းလေးပါတက်တာဗောအားမတ်တွေပါရ အဲ့ဒီကငါတယောက်တော့တန်းတန်းလေးပါတက်တာဗောအားမတ်တွေပါရ။အေးစီတခုနဲ့ချင်းပြီးပွဲစားရနာနိုင်ငံသားသွားမယ်ပတ်စံအကုန်လုံးလိမ်သွား။အားလည်းမတပြားမအောင်ချင်။နင်းပတ်စံလေးအလေးခံရတော့နင်းရွာကိုပြန်လာတာဗောနော်။ငါဆိုရမိမအရှုံးနဲ့ပြန်မိမအောင်မို့။အရှုံးလုံးဝမပြ။နင်းနိုင်ငံရောက်လေမသွားပြီဘူး။ရွာကိုလည်းပြန်မလို့ဘူး။ဟိုခုလိုချင်းနေတာတော့ပတ်ချင်းနေလို့။ဒီဘာလို့လို့လဲ။ရှေးကတာနေနဲ့ပ
ဆယ်ပြပြအနည်းနဲ့စီးပွားရှာရအောင်ဟုတ်တယ်ဘယ်စကားတွေပါလဲကငါဘာမှတော့မများဘူးငါအဲ့ဘာမျိုးရောင်နေပြီလေနိုင်ငံသားသွားဖို့လည်းမဖြစ်နိုင်ဘူးစားစရာလည်းမရှိတော့နေစရာလည်းမရှိတော့အဲ့နဲ့ငါစားသက်ဆိုင်မှာဝင်ပြီးတော့ချင်းဆိုတာအဲ့ဒီမှာစပွန်ဆာချက်တွေချိန်နေအားတီးလို့နေနိုင်တာဟာစပွန်ဆာစပွန်ဆာဘာလို့လုပ်တာนี่อ่ะนี่ตลอดต้องเนี่ยสปอนเซอร์ไม่ติดเลยสปอนเซอร์อ่ะสิทีเนี่ยไม่ยิงไงพี่ขายอยู่ไล่ตาเช่นน่ะเลยไม่ยิงขายตาถ้าสู้เช่นน่ะเลยลุยมาตายเนี่ยใช่มาบ่ใช่ล่ะบ่เฮ้ไม่ยิงไงสู้มาตู่มาตายเนี่ยใช่ล่ะบ่ถ้าสู้คุณนี่เนี่ยได้จริงอ่ะตู่ไปท่าอ่ะดิอะกูงาไก่นี่ได้ฟองงาเนี่ยลูจินน่ะมั่นตะเนี่ยอะกูตู่ไปผิดสิไปอ่ะงาน่ะบาลูจินนี่ฟองนี่เฉ็ดสะไหลอยู่มั้ยเนาะงั้นงั้นเอาไปลุ้นๆเนาะเป็นแม้มาไปดิจิมาอีซี่ตายอ่ะเว้ยเฮ้เนี่ยไอ้คู่ตัวนี้สปอนเซอร์เนี่ยทอดมาปีแล้วนะดิสปอนเซอร์เนี่ยมั้ยเนี่ยอยู่ล่ะพยายามไม่ชาชาสิบ่าตู้อ่ะงาป้ายเนี่ยจุลงเนาะเปลี่ยนเตียซวยล่ะดิไอ้นี่ดิเฉ็ดนี่อกงสปอนเซอร์เนี่ยงานมีเงินมาปีตาอีกทีเฮ้กูนี่เลยเปาะเนาะพี่รอเนี่ยยัวประสันนี่กงไหลเนี่ยงาเปาะงากูนี่ไปเนี่ยเอาบลูกุญีมาเลยงั้นโหลไปพอฟองนี่ติเช่ใส่ไล่ตาเนี่ยนินโลชินน่ะนินผิดชินน่ะอ้าลงลงไปสปอนเซอร์ไปอจี้ดูงาชะไปมั้ยตันสิงาไอ้หลูนี่ตัวแม่นี่ดูไม่คันชินมั้ยอีกทีเนี่ยต้องอ่ะดิกิกะสปอนเซอร์ชิมาคิดกิกะก็บ่ได้คิดฮะThank you.
不是，不是啥的，把啥的拍点也保险。嗯，好，烧开嘛，烧鱼，你别看，啊，也是在屋里啊。好，不是，不是，这可能是心里细皮的，不是在家，这样烧屋里拍，不提理事，这样天一比我。 你还老交点路，我们一月里多少钱？多少钱？你不要多嘛，那你去个便宜的，啊？再丢了过路也是，好，不是，不是，人家两件啊，不是，哎呀，人家过下片啊。对，我这边六七万怎么收不着？对。 我离片子嘛，一年都要看你啊，多少钱呢？没嘛人知道。这米的每条，米要多少钱啊？就下药。就一边干的干面嘛，干面的啊，瓜。干啥保险啊？保险连瓜，我一脚一啊，把你弄个样的，就这么保险啊？专业。好，你每天那么把家保呀，俺两子压力的了。 干啥出去哪过了？不是，不是在院里，村里迷路了。好，叫你别着，先别吧。嘿，那没有咱俩，那我帮助老师的，你知道吗？哈，不是，他都把我的工资拿了，不是啊？我也蛮人家交易啊，你下边没，下边没的啊？俺家里的。 丹妮，丹妮，丹妮，哦，一对，哪点麻烦了？嘿，嗨，一对，你老家在哪边？我吧，哈，老家亏欠你便宜的话。 你说六千年的，我帮助你做，如果看见了我，你说六千年的，我要给你们带东西的，嗯，你如果看见了我，那你就要把那个生意搞没了。啊，你也怕这个吗？如果看见你们的，把那个生意搞住了，我说我骗了你啊，而且我另外让他说的，一对。
ရွာနေမျိုးတခုတခါဆော့လို့သာတက်လာခဲ့ပြီးတော့မှရှင်မချက်တွေမပြည့်ပဲနဲ့ပြန်มาနေ။ဘာမှပြဿနာမရှိတော့ဘူး။အဲ့ဆိုရင်ညကပြောထားသလိုအဲ့လိုစပွန်ဆာအကြီးရှာပေးမယ်ဟာ။စပွန်ဆာထားလိုက်တော့အမေမလေးတက်စီ။အဲ့လိုမလုပ်ပါနဲ့ဟာ။ဟာသူများမိနေဖြစ်ချင်တော့ဘယ်သူကစပွန်ဆာထားချင်မှလဲ။အချိန်နဲ့ချိန်ကစထားရတာပေါ့။ငါလည်းထားချင်လို့ထားနေမှာမဟုတ်တာ။ဒါလည်းထားချင်လို့မဟုတ်တာ။ဖြစ်ပါမလားတက်စီ။ငါသူများမြင်ငယ်ခံလာပြီရွာအဖေနဲ့မြင်သိလို့ရှိရင်ဟောတက်မှာဩမိဘတွေလို့ဘယ်ဖြစ်ပါမလဲဟဲ့ဩငါလည်းငါစပွန်လာတာငါပြီးပါလေမသိငါရွာလို့လည်းမသိဩငါလည်းတနေ့နဲ့နဲ့လာငါစပွန်လာပြီးလာငါရက်နဲ့ချူအောင်မယ်ပြီးရင်ဒီချန်နဲ့ဒီအိမ်နဲ့ရောင်းပြီးငါရွာပြန်မယ်ငါရွာမှာစီးပွားရေးလုပ်စားမယ်ဟာကဲဒီဘာမှစဉ်းစားမနေနဲ့ဒီငါလိုပဲလင်းအားငါစပွန်ဆာထားလိုက်။ရောင်းညချုံကခိုင်ပြီးဆိုတော့နေရပြီးတိုးလိုက်တော့ဟင်းတန်းစင်နင်ပြောသလိုလေငါစပွန်ဆာထားတော့မယ်ဒီလိုပဲဖြစ်ရမှာပေါ့ยินบัดแท้อ้าวเอ้ยไอ้มามันเน่เลยสีกันเล็บเลยตั้วปะบ่าวล่ะลูกโอ้รู้บ่มีอย่างเหรอรู้บ่ปู่มีบ่าเลยจ้ะฮะสิมีมาเบ้ตั้วเลยอ๋อไอ้กัดเดลุไม่ชิวจ้ะอภินี่แหละอ๋ออภินี่ไว้ตั้วนี่ล่ะจ้ะရှင်ฮาลีရှင်ทุกข์ရှင်ชารากูตะมี้อยู่กูมี้อยู่เลยอยู่ท่าราโว้หึพี่รอရှင်ไหนน่ะแล้วไม่รู้哦哦就就一波一波拉路就得拉路呀哎呀你就有累了哎呀咕噜弄着要我要弄着要哈后嘛先没嘛努努吐吐个来变拉逼တရီတွေဘာဖြစ်တာလဲဘာဖြစ်ရမှာလဲနှလုံးအောက်ပြီးအသက်ရှူချက်လို့တဲ့အဲ့ဒါတည်တဲ့ဒီဘာမှနေသလဲနှလုံးအောက်ပြီးတက်ရှူချက်တော့ကျမကဘာလုပ်တတ်မှာလဲကြောင်ဝခေါမရမှာပေါ့ညီနေဤအပြင်ကိုထွက်ထွက်နိုင်လုံအားကြီးတယ်အိမ်မှာနေတယ်လို့ကိုမရှိဘူးညီယောက်ျားကအသက်ကြီးလာပြီးကိုယောက်ျားကိုဂယုဆိုင်အောင်မှာပေါ့အေးရှင်ကကျမယောက်ျားကိုအဲ့လောက်ထိဂယုဆိုင်နေအောင်ရှင်နဲ့ကျမယောက်ျားနေကတိတ်တိတ်ပုံညာနေဘာဖြစ်လဲငါညီမေရေလောက်ရှိတယ်ညီမမရိုင်းနဲ့တော့လူစကားပြောရှင်အဲ့လိုပြောမခံချင်းသူများကိစ္စဝင်မပါနဲ့လေအောင်မလေးအောင်မလေးစစ်စမ်းအဖေရွယ်အဖိုးရွယ်ကိုပိုင်းလုံးလုပ်ပြီးယူထားတဲ့ကောင်မများလူပါဝါလို့လုံးနေရှင်တော့မလုံးချင်နိုင်လုံးဝရလို့လားအောင်မလေးတော်တယ်သူကောင်းမှာမလဲဗျာပြန်မလို့ကိုမြရေရှင်ကတော့ကြုံတနာပါရဲ့ရှင်ဟာလေမယားဆိုးမယားမရဲ့လက်ထဲမှာခွေးတေဝက်တီတေတော့မှာတေးလိုက်ကြည်စမ်းကြည်စမ်းလူအမျက်မယားဆိုးမယားမရဲ့သူကတော့သူများကလင်ညာကြတဲ့မှာဝင်ပါတဲ့စက်တရေဆုံးပါကြီးချီချီချီတရီပီရှူလာဘုံခွဲဘာပြောမလို့
贝贝，团结贝贝，别打雷，插宝，团结贝贝插宝，我在打雷，团结贝贝，团结贝贝插宝，我在打雷。别胡说，咱一讲完就太显好过来了。对，你要到后面了吧？嗯，你都五十多了，你再补哈。你五十多了，补一下嘛。行啊，这边你五十多了，哦，那我今天先别嘛，等一下你哈。哦，一对耶，要嘛要，要嘛就这样嘛。哦，那如果你俩没有去，那多嘛嘛啊。你这么晚，你这么晚哈，还能照顾？给娃来差了一个，啊姑，你那没地主，你工程还嫌好呢，那买的咱有我们来住，那么着，他问了没有表没？他给没？那没地主耶，姑买的咱嫌好呢，便宜，有我们来包嘿，还没有，那没表没说，省老没，那没表没，那没表没说，嗯，好，姑来住呗。我来做生意，是不是还是挺难赚？还送他多少呢？哦，你不好，你这个人好包嘿，你那俺家做那个菜哪包？我那一做比上俺奶奶那点，现成。我那比说，俺那摆上恁来拼，恁来比，好，俺奶奶们恁来拼都别来，恁来拼，恁那没要的哈，恁们来恁们做呗。哦，这个咱没人去，像你样的，俺那边算单身，单身算几家？你那边也恁来去，不老接地气的，那边是接地气是比呀的哈。给，你那边靠表姐。你那个？哦，你俺们没来你们表，表姐没表。恁来去，第六马步。我老忙。这么样子啊？刚买的表呢？天嘛，什么时候来的？看看。好的嘿，阿拉叫没有叫，那么他把你了，我还没有得理别的了呢。哎，这话你啊，阿们来嘛没耶？这么样子啊？带几年吧呗？别没妈妈，别讲妈妈，这么样子我们再把屋了，你表给哪里？哎，是个没妈咪的啦嘿。妈咪吧，妈没耶。这么样子啊？刚买的表呢？天嘛，你来说啦，好过好些啦。嘿，爷的那爷，你呀嘞，我们后排呢，你有表吧？啦嘿，你一家呢，高马林那里不露不赖的露你那里，好的，我也是的，滴滴喳喳，你爱他吧？嘿，哎，高马平啊，哎呀嘞，说到了，我们比武嘿，高马林那里，眼眼瞧瞧，龙驹棒啦，哼哼，小家里这个不上牛嘿，哦。大家听啊，啊苦的咯，没几门的，啊哪里变的，谁哪里变的家伙？嗯，你要家，啊你干嘛了？带个龙我背他的龙家的，你要家，啊你干嘛领导不？爸爸那边喏，你说了没浪点大的？你别浪就，哎要嘛，直接就当面的了。现在那爷，你那里的要家的，我们干一点的。这事情办快没，当家没，你咋办对的嘛啦？哦，没人家那那要家变来了，这嘛阿表奶奶教导你阿嘛啦？哼，没有阿表奶奶教完了，阿表奶奶不读，爱的路骗你的要家伙，哥那个帮路嘞，阿超得病了，要家伙死用完嘞。哦，阿超两么大人，死两么死用人，这边那路线没人家那让我看看你，爱搞毛多好当家变没？哼，阿考啊考来路表吧嘛啦？没嘛耶，小家没应该你把的路，你有表吗嘛啦？哎，爷的那耶，俺是怎么办了我们嘞？你要家变了路线，你要家爸妈们表不了，念你来，你要家就是现在上上他来的，哎，俺表呢？你要家呢？哎，你干嘛哩呢？陪我多着的，陪我拉着的是啦，哎，来我你老家里来不了，送上，都是你要我对路线，他看来阿妹怕来不？哎。蛮无非的，讲高明。阿里讲嘛，哎呦，阿里讲嘛，你那那扒手党都是呀。Thank you.
မင်းမစမ်းမနေတယ်ဘာဒီနိုင်နေတာလဲကွာဘာဒီနိုင်ရမလဲတော့ကျုပ်သမီးလေးကိုတတိရနေတာကျုပ်တို့မှာမိသားစုသုံးယောက်တည်းရှိတာသမီးလေးမရှိတော့မိသားစုတော့မင်းမသမီးလေးကမင်းမသွားပြီးအလွတ်လွတ်နေတယ်ဒီဖြစ်ပါလေကျုပ်မိကလေးတွေဆိုနိုင်ငံရေးသွားပြီးအလွတ်လွတ်ရတာကွာအလုလုတာလုတာပေါ်တော့ဒါမှမဟုတ်သမီးလေးရွာအောင်မပြန်လာတာကြာပြီတော့သမီးလေးဟိုမှာအလုတ်တွေများနေလို့နေပါပါအလုတ်အားတကရွာကိုလာလဲမှာမှာကွာသမီးလေးမြို့မှာတယောက်တည်းအလုတ်လုံနေရတာစိတ်မချပါဘူးတော့သမီးလေးများတခုခုဖြစ်နေတာမသိဘူးနော်မဖြစ်ပါဘူးကွာအဲ့လောက်လေစိတ်ပူနေပါနဲ့ကျုပ်သမီးလေးရှိလိုက်သွားချင်တယ်မင်းတယောက်တည်းမြို့လိုက်သွားပြီဘယ်ပြပါမလဲကွာဟာကျုပ်တယောက်တည်းသွားမလားတော့တော်ပါလိုက်ခဲ့လေဟာငါပါလိုက်ခဲ့ဟိုငါဒီဆိုင်ကြီးဒီတိုင်းထားခဲ့ရမှာလားဩခဏတစ်ဖြုတ်သွားတာပဲတသက်လုံးသွားတာမှမဟုတ်တာဘေးကခြံတွေကိုခဏတစ်ဖြုတ်အပ်ထားလိုက်ပေါ့ဒါဆိုရင်လည်းမင်းတို့အတိုင်းကွာโอเคโอเคนะบอสต่อนี่ฮะแต่ก็อีกเราจะไปได้จากว่านี่แล้วก็ครับคุณมาดูคุณมาดูสปอนเซอร์ได้เนี่ยคุณเนี่ยบอสชินผู้ช่วยชินโฮสต์ก็มาดูที่คุยโอ้นูนูนูก็ได้ดูโหยมาดิคุณอยู่บ่ขอเลยคุณอยู่คุณอยู่ฮะอกุ๋ยมาดิสู้กูไม่รู้คุณอยู่พอซะชีวิตหลุดแค่สิยีเย็นฉันนะหลุดแต่รู้สิอันตรายปานนะพี่รอชื่อยอมลงอยู่นี่อันตรายปานนะมาดิเนี่ยโหมาดิบากาสิเนี่ยปาโดสินะสัตว์สินะเซนซูซาสินะเซนซูโดดันเนี่ยแทงเนี่ยยอกมาดิဒီမှာလေကိုကြီးကိုဖောစနေတာကြီးပါတော့ဒီမှာလေဘောကကိုယ်ကတည်းကဟုတ်ရဲ့ဟုတ်ကိုကြီးစားတော့လာဒီမှာလေချစ်ပြီဒီမှာလေဗတ်ဖြစ်ချက်ဟမ်အားလုံးချစ်ဘူးကအောင်းကိုကြီးအလောက်မှာပြီးပြီဟောအကောင်းရဲ့ပုံ啊一瞬啊我哪里我啥呀烂多年了哦妈妈什么那的这堆像那里啊
စေအလုံးမှာတော့ဆင်းလာလားဆင်းလာဟုတ်လားရေကုမ္ပဏီကဆင်းနေအေးကိုတန်းပြန်လို့မရငငယ်ရဲ့အသက်ကြီးကရောက်လာလို့ဒီစိတ်ကိုတော်ကျွားတယ်ပြီးဟိုတယ်ကိုလိုက်ပို့ရတယ်ပြီးမှပဲပြန်လာတော့တယ်မမရေစေဒီနေ့တော့တွေ့တဲ့ဧည့်သည်တွေမှာမင်းကလေးနေနေချောချောမပါဘူးလားဟာမဖောက်ဘူးဒိမ့်ပါရဲ့ဒီဝိုင်းလုံးအရှင်ငကညာလာရအားလုံးကြောင့်ကြားရရမင်းမိတ်ရောမပါဘူးဆင်းရဲဆင်းမကဲကျုပ်လက်ပုလက်ချပ်ပြီလက်ပုလက်ချပ်ပြီဆင်းရဲဆင်းကျုပ်တော့ဟုတ်ပါစေငါတန်းစင်းနေတယ်လားငါမင်းကိုကြလားပါHello. Okay, you're right. Hello. What? What's your name? Ami. Ami. Oh my God. Oh, Ami, you're so lucky. You're so lucky. Oh, Ami. Yeah. Because I'm a Ami, I'm a Ami. Oh, Ami, you're so lucky. Ami, I'm so lucky. Ami. Ami, you're so lucky. Ami, you're so lucky. Ami, you're so lucky. Ami,အမေမျိုးလာမယ်လို့ပြောနေတာကြားလား Hello Hello သမီး Hello ဟုတ်ကဲ့ကြားပါတယ်အမေရေအမေလောလောဆယ်လေးအမေသမီးကျို့လာလေးလို့ရမှာမဟုတ်ဘူးဘာဖြစ်လို့လဲသမီးရေဟိုဘာဖြစ်လို့လဲဆိုတော့သမီးဒီမှာလေဟိုကုမ္ပဏီကိစ္စအမေလာနေတယ်လေအမေအမေထွက်ပြနေမှာမဟုတ်ဘူးထိုးခေါ်ရသမီးရေအမေကသမီးကိုတွေ့ချင်နေတာအဲ့တော့ဒီလိုလို့အမေကအမေသမီးရှိမလားလို့နဲ့ဒီသမီးရှိဘာလို့ပြောလဲမသိဘူးမသိဘူးရောသမီးအလေးလာခဲ့မလားမေအဲ့ကြလို့ရှင်အဖေအတွက်ကိုအမေတော်သူလက်ဆောင်အများကြီးဝယ်ခဲ့မှာဗောမေဟဲ့အဲ့ဆိုရောမင်းနေလားနော်သမီးမင်းနေလားလို့ပါနော်သမီးနော်မအောင်ဖယ်မင်းကလေးမှလေးပြမလွင့်ဘူးသိချာနော်စောစားလေးပါที่ชอบเอาป่ะพี่ซ้อมอ่ะอันนี้ป่ะจ้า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 สัวตะมีหยอกจ้าบ่เฮ้มวยถ่ายตาเนี่ยตะมีเลยเปียงเนี่ยงาแม้งมาอยู่เมียหยอกจ้าอยู่ตัวหยอกเออจริงๆเราซอจริงๆเราปี้อ่ะสิล่ะซีพอพี่ซีจะမင်းတို့ရှိတာပဲ။ယောက်ျားယောက်ျားချင်းပိုးပန်းတဲ့ကိစ္စ၊မိန်းမမိန်းမချင်းတောက်ပိုးတဲ့ကိစ္စဒီမှာကြက်ခတ်ကြလို့သေပြီကမတ早くまで行ったのに、頼むんで。いい気ね。もう一個まで行こうじゃ、欲しい。あ、何聞くのや。欲しいやまね。早くまで行きたい。みんな動画でなさんや。あ、こどや。だろだろ。ちゃんまいくらおじで買うのって言うよ。いや、たくさん買うのに。こう、今マネージャー工場はね、今買ってるもんしい。ピンマジ。あ、ちゃんも定や。ကျိုးစင်းထားလို့ပြောတယ်။အော်ဘုရားပါလို့ပြန်။ဟာ။ဘုရားလည်းအဲ့ဒါကိုစင်းထားအောင်ဆိုမှတော့အခုတစ်ခါတော့တွားတင်တာပေါ့။အဲ့လိုလုပ်တယ်။ကိုတော့အဲ့ဒီကြရင်တိတ်လို့ပြီးဘုရားလည်းပြီးနော်။မနဲ့ရေ။မနဲ့။ဈေးသွားအောင်လေ။တန်းကျဈေးခွဲသွားလို့ဘာမှမရပဲနေဦးမယ်။လာပါပြီเอ้ยကြီးอ่ะလေတခါလေလုံးလိုက်တာငါထဘူးဒီမြအရင်တယ်မလားလို့ခေါ်တာဘုခမနဟုတ်ဘယ်တက်ကောင်မလဲတော်တော်ချောရယ်နော်ခုထားတာလေအပြန်စားပဲဘာလဲမော်ဒယ်လားမင်းသမီးလားဖူတော်လားဘာမှမဟုတ်
အရှင်တော့သူ့ကိုဒီတိုင်းမှမမြင်ဘူးပါဘူးဘယ်သူ့ရဲ့မလဲအဲ့ဒီတိုင်ကြီးကအစားကပိတ်ထားတာလေအခုမှသူပြောင်းလာတာအိုးတိုင်ကြီးကအချင်းကြီးပဲနော်သူတို့ဝယ်လိုက်တာလားမသိဘူးတော်တော်ချမ်းသာတာပဲဟာဘယ်ကဝယ်ထားမှာလဲဘယ်ကချမ်းသာမှာလဲအဲ့ဒီကောင်မလေးကလေစပွန်ဆာအချင်းကြီးရထားတာအဲ့ဒီတိုက်ကသူ့စပွန်ဆာရဲ့တိုက်အဲ့ဒီကောင်မလေးကိုထားတာအဲ့ဒီကောင်မလေးမတိုင်ရင်တော့လည်းအေးအဲ့ဒီစပုံစာရဒီတိုက်ကိုကောင်မလေးတွေမမလာတာ။ညမကြတော့အိတ်တယ်။ဒီကြတော့ပြန်သွားကြရော။အော်အလူကြီးလား။ဟုတ်တယ်။အခုခက်ကစကားပုံတော့ပြောအောင်လို့ဖြစ်နေပြီနော်။ဆက်ပြာကောင်းလို့ခေါင်းပေါင်းဖြူတာမဟုတ်ဘူး။စပုံစာကောင်းလို့ခေါင်းပေါင်းဖြူလေ။လေဒီခင်မင်းကလေးများတော်တော်ကြောက်ဖို့ကောင်းနေနော်။သွားမပါရင်လည်းကားပါမယ်ဆိုတဲ့စကားအမှန်တကယ်ဖြစ်နေပြီ။ဟုတ်တာပေါ့ညွန့်ညွန့်ရဲ့။အဖေရွယ်လောက်ရှိတဲ့ဟာကြီးတွေကိုလင်တော်ပြီးတော့စပုံစာထားနေရလေ။ဘာမှထင်ကြီးစရာမရှိ။သူတို့မို့လို့မရှိမကြောက်တော့သူတို့မိဘတွေကလည်းမဆုံးမကြောက်ဘူးလားမသိဟဲ့ညွညွနေကုတော့ကပြောတယ်လေဈေးကိုမြန်မြန်သွားမှာဈေးကွဲသွားရင်ဘာမှမရဘူးဆိုအေးစပွန်ဆာအကြောင်းပြောပြီးဈေးသွားဖို့တော့မိသွားဟဲ့လာလာတော့တော့ဒီဟာကိုကြီးကိုကြီးလေခဏခဏပူသွားကြရှိလို့ကိုကြီးဟိုခဏအပြင်ဝင်သွားအောင်ကိုကြီးကတော်စီကြီးနဲ့သွားအောင်နေတာအောက်ကိုကိုကြီးဝယ်ပြီးသားတဲ့တိုင်လေးနဲ့လည်းလိုက်ထက်အာဒီဆောင်လေးကိုကားတစ်ချောက်ပဲပါလိုက်ဟာမသိဘူးကိုရာမဆောင်နိုင်ဘူးအခုချက်ချင်းလိုချင်တာအော်ဝယ်ပြီးမှလာမို့လို့ကပြောမောင်ဆက်စိုးလိုက်မှာနော်ဒီလိုမှပေါ့အဲ့ဒါကြောင့်ကိုကြီးကလည်းနည်းနည်းချစ်နေရတာသိချပါကိုကြီးကိုကြီးတို့တူရှင်ကိုကြီးစနာရီအားလုံးလည်းမင်းကိုစိတ်ကြည့်မှာပေါ့ဒီစိတ်အရာကိုလည်းမင်းကနားမကျအောင်တက်တာကြည့်တော့ဆိုးရပဲကဲတပါကိုကြီးရှိတာတက်ကလေးလို့ရပါကားတစ်စီးလေးရအောင်သူနေတဲ့တိုက်ကြီးကထပ်ပေါ်မှာတော့ကိုယ်လာရင်တော့ဘုရားတပတ်ခလာရောက်တော့အော်နော်ဒီကစီးပွားရေးတောင်းကဟာလေမိမကြီးကိုစုတောင်းဘောကောင်သူလေကအဲ့ကောင်မကမင်းရဲပါမင်းစကားကြီးကျယ်လာရင်လားအခုခေတ်မင်းကနူနိုင်မှုတော့ဒါဘလို့မင်းမနူနိုင်ဘူးမလို့ဘိုးလေးဘလို့မင်းမနူမှမနူရဲဘူးသူပြောလို့လည်းကောင်းမလားစဉ်းစားနေတာဟင်းကမင်းမတွေနဲ့ပတ်သက်ပြီးခံစားချက်တခုမှရှိတယ်လို့ဟုတ်ဟုတ်လေ။ဟင်းမင်းရောက်ကြအောင်။ဟောထုံးစံတိုင်းပေါ့ဟဲ့။မအနောက်ဖက်ရခင်းနဲ့မှာလေ။လှုပ်လှုပ်လို့။ဟုတ်လေ။ဘိုးလေးကကျွန်တော်ပြောတာရှိတော့။ဘာပြောလို့လဲ။ဘိုးလေးကကျွန်တော်မြို့မှာလုခဲ့တယ်ဒုလေး။ဟင်းဟာငါသမီးကိုလုခဲ့တယ်။ဟောငါသမီးငါ့ကိုဘာမှလိုက်လို့ရေ။ဟာကျွန်တော်ပဲမြင်လားဒုလေး။ဒုလေးသမီးကကျွန်တော်မမြင်ဘူး။ဟင်းနင့်မမြင်အောင်ငါသမီးကဘာလုပ်နေလို့လဲ။ကျော်မြင့်ရဲ့ကို့တရွာသေးတာချင်းနေရာတွေ့နှမ်းခေါ်လာရောပေါ့။ခေါ်လို့မရဘူးလေဒုလေး။တို့လေးကမြားလေးခိုးပဲလောက်ရှိရဲ့ခွေးတယောက်စပွန်ဆာဖြစ်နေတာတို့လေးဟုတ်စပွန်ဆာဆိုတာဘာလို့စပွန်ဆာဆိုတာလေဟိုအဖိုးရဲ့မင်းငယ်လောက်တာကိုပြောတာတို့လေးကျော်မြင့်နေပတ်တက်ကြရတယ်မပြောနဲ့နော်ဘာကပြောနေမှာမို့စလုံးစိတ်မကောင်းလို့လေရောအောင်ချက်တို့လေးကိုလာပြောတာကျော်မြင့်နော်နေတရွာသေးသားချင်းမလို့နော်ဘယ်နဲ့တော့ငါသမီးကိုစပွန်ဆာထားတယ်လေမရင်ငယ်ထားတယ်လေနဲ့ဟဲ့ဒီဇိုင်းနာဆိုညို့လေစစ်စစ်ကြီးကြောင်မှာလောက်ဖြစ်တဲ့ဖျောက်ရှူဤသူရလုံးလုံးမဲ့ဆိုပြီးတော့မြို့တက်သွားတယ်ဖျက်မေးမျိုးတက်ပြလို့လို့မှချမ်းသာတာမဟုတ်ပါဘူး
စီဝါဆိုတာစတတ်ဖို့အရေးကြီးတယ်။ဘာလို့တော့မှလည်းချမ်းသာတဲ့တွေ့ရတပုံကြီးမင်းဤထွေးကိုလိုချင်နေဆိုရင်တော့မြို့တက်ပြီးချမ်းသာအောင်လုပ်ဖို့ကွာ။အဲ့ဒါဆိုရင်တော့ဤထွေးကမင်းကိုပြန်ကြိုက်ကြိုက်။မြို့မှာနေတဲ့လူတို့ချမ်းသာတဲ့လူတို့မှဤထွေးကအထင်ကြီးရနော်။မေးမင်းပြောသလိုဆိုရင်တော့မှရှိတဲ့လူတွေမြို့တက်ပြီးအလုံးလုံးအောင်ပုံစံမျိုးဖြစ်နေတော့မှတော့တယောက်မှရှိမှာမဟုတ်တော့ဘူး။အေးပါကွာ။ဘာပဲဖြစ်ပေါ့မင်းဤထွေးကိုလိုချင်တယ်ဆိုရင်တော့မြို့တက်ပြီးအလုပ်လုပ်မှဖြစ်မှာဤထွေးကမြို့တက်သွားတယ်မင်းကြံရင်ဖြစ်နေလိမ့်မယ်ကြံရင်ဖြစ်လေဖြစ်ပါသေးတော့ကွာဤထွေးကတောမှာမှုပြီးတောမှာကြည့်ပြီးအချောက်တဲ့ပုံဝင်နေတယ်မေးမိမတရားဟွာအရန်လှချင်အရန်ချမ်းသာချင်ဘဝပြတ်တက်တယ်ဟေ့မင်းပြောပုံဆိုရင်မိမတွေကမချမ်းသာတော့ဘူးအလှရောမပြားတော့ဘူးမိမတွေအလှမပြားဘူးမချမ်းသာဘူးလို့ငါမပြောဘူးဤသူကငါတို့ရမှာမွေးတာလေကြီးဝါချမ်းသာငါတို့ရမှာပဲလောက်ရမှာပေါ့တော့ဝနေပြီးမြို့တက်ပြီးအလိုလို့တာဒုက္ခရောက်ခဲ့တဲ့မိန်းကလေးတွေတပုံကြီးနိုင်ငံเจ้าကိုအထင်ကြီးပြီအလုတ်သွားလုပ်ပြီးဘွားပြက်ပြီးပြန်လာခဲ့တဲ့မိန်းကလေးတွေအများကြီးရှိတယ်အဲ့တော့ तू မစင်းတာဘာလို့မျိုးတက်သွားတာလဲဟေ့မရှိမင်းကွာတက်လုံးအရက်တောက်ပြီးပြောလာခဲ့တဲ့စကားတွေမှလေဒီစကားအမှန်ဆုံးပဲကွာဒီကားအမှန်ဆုံးပဲဟေ့ဟမ်မေးမမေးကိုတီးပြောနေတာမင်းငေါ့ဘူးအလောင်နဲ့ဟေ့ငါလည်းတကယ်ပြောနေငါမင်းကိုမလောင်ပါဘူးကွာမေးမင်းမစားပိတ်ချတော့ကမင်းပိတ်ချတော့ကွာဘုရားတို့ကလိုက်ပါလေဆိုပြန်ဆိုလေရုပ်ကလည်းမှာငါလိုက်ပါဆိုအားကြီးပဲပြန်ဆိုတော့တော့တက်လာတယ်ကောင်းပါလေကွာရိုးရင်ကြီးကွာကြည့်ပါဘာလို့ရင်းရင်ဒီတော့ဘာလို့နှစ်ယောက်လဲရံဖြစ်သေးတယ်ကွာတက်ကောသောင်းရည်မျိုးတက်ထုတ်လာထုတ်တယ်ဟေးအေးငါတို့ကမျိုးပါမွေးမျိုးပါကြည့်ဟုတ်မှန်တယ်ဟေးအခုအဲ့ဆိုကဒန်းနေပြီကွာခွင့်ကြီးကြီးလောက်ရလို့ထောလာကွာ။ဘယ်ကခွင့်ကြီးကြီးရမလဲ။ဟာအဲ့ဆိုကစမွန်ရာအကြီးကြီးရပါလား။ပြောစစော။အဲ့လိုတောစုမှာပုံပုံ။ဘယ်ဘေးကစမွန်ရာဘေးကော။ဘေးကဘာသာတော့။ဒီဟာအခုအဲ့တောစုမှာပုံပုံကြီးမဟုတ်တော့ဘူး။ရှင်းတဲ့ဒန်းကြီးမင်းမြင်အံ့ဩရလေ။ပြော။မင်းပြောတေးစားလို့။ဒီဟာအခုအဲ့တောစုမှာသူစမွန်ရာကြီးပြေးတဲ့အတိုင်းမှာနေတာ။你叫我拿台架怎么给他炸了黄肉这就卷进来我把我的朋友都炸了对啊那种欧巴也是你挂的你看下他一点哎呦宝我也没把你装了吧卡宝懂吗မင်းမြန်ငါအရက်ရမ်းတောက်ရင်မင်းမြန်ယူခဲ့ကိုလာရေရှင်လည်းအချင်းပြည့်အရက်ပဲတောက်နေတာအလုံးလေးပါလေလေစဉ်းစားတော့ငါဘာလို့လို့ကြလို့လဲဦးမြသိလို့ဦးမြပိုင်ဆိုင်တဲ့လေတွေရာတွေအိမ်ပြင်းပြီးစီမင်းရပြီရှားရတော့ရတာပေါ့ကိုလာရေအဲ့ဒီပစ္စည်းတွေမပြောက်ပြောက်တော့ပါလားအလုပ်တစ်ခုခုတော့လုပ်ရမှာပေါ့ဒီမှာမင်းညအိမ်နေလဲချမ်းသာခြင်းလို့ညအဖေရောက်ရှိတဲ့ပိုးယူယူခဲ့တာငါကလည်းချမ်းသာခြင်းလို့ညလူမို့ဆိုမှာယူခဲ့တာလေ
ဒါဖြင့်ရှင်ကကျမကိုချစ်လို့ယူထားမှာမဟုတ်ဘူးပေါ့ဒီမှာမိမေတစ္ဆာရစ်တာရစ်တာပြောမနေလားအဓိကမွေရှိဖို့ပဲဟောကျမကလေရှင်ကျမကိုချစ်လို့ယူထားရထင်နေလားလက်ဆက်တော့ရှင်ကတော့ကြောက်ပိုင်းလုံးပဲမင်းထင်ရလို့ထင်လို့ရတယ်အဲ့ဒါဆိုလည်းရရည်ရှင်ကကျမကိုမချစ်ပဲနဲ့ကျမပိုင်တဲ့ပစ္စည်းတွေမက်လို့ယူထားရဆိုရင်တော့ကျမရှင်ကိုမပေါင်းနိုင်ကျမရင်ဘဝနဲ့အခုချက်ချင်းစင်မိနာပဲခုဆဆသမိန်တမ်းမဲ့ခုဆဆကယူဆိုင်ကောင်းလိုက်တော့ကောင်းလိုက်တော့ဟမ်ဝစ်ဆိုရလေနောင်ဘဝမကုန်ဒီဘဝရင်ချက်ချင်းဝစ်လေတာကိုမြတော့ကြနိုင်လိုက်တာကိုမြနေမကောင်းတော့အိယာတွေလဲနေတာတောင်းမှမပြုတ်စုဘူးလေအခုတော့ဒီကောင်မအိမ်မောဖုတ်တဲ့ပြီဒီလိုကောင်မမျိုးဒီလိုဝစ်လေတာကောင်းတယ်ဝင်တာလိုက်တာဝင်တာလိုက်တာဟမ我们这边的明天妈妈的病病我就服务你们这边的妈妈的明天有一些妈妈的可以了，可以了。可以。嗯。我们可以拍进来。再去了。你把这，你去。人家阿龙没抓你，我老家你得困了我呀，我去。我们可以有，拍进来是不是？这个也挺好的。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 这个也我们的哎这边的关键嘛不如我有人来给你们我有的命令人来给我都有过去了啊那你给不去了我有一点点这命啊哪样你谢谢那你给你啊靠哪样你那么的压抑是吧他那给我补气他不好注意啊嘞那给你出去了他不能骗人家呢还干嘛一眼就啊我一个你是我是什么你不要你不要你不要垃圾的你不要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 你
那那那天，对不对？我还记得。是。啊！不过，哎，阿飞，你要不要吃点药啥的？你都喝完药了呀？改病，改病了，差不多了。我啥么来皮啊？是吧？是吧？不要了。你咋来当的？那个嘛，你给我接电话，别干了，别干了。这么多年嘛，你那天啊里，他们的故意呢，都不好不好。 好嘛，好嘞，好的，好嘞。阿贵，阿贵怎么样？奶奶看我发下的。阿贵，我怎么上来？特别麻烦，家里人都急着来。阿贵，阿贵怎么样？奶奶看我过去的时候。好的，阿丽娜。 You want to be very beautiful, beautiful, beautiful. You cannot do it. You need to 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 do it. 你干嘛打人了？喂！妈，妈，我了。把你弄吧。俺爹我娘老爹怎么那样的？懂吗？到底是什么？奶奶，阿不里，你俩一年了，爸妈那么的，俺的枪那个，俺枪我买的。 后背挨骂的，欢迎这边当家的啦。嗯，刚买了一个，等哪把的多？买了牛牛耶，把他当哪家的路路嘞？十分上差的，说那个没应该的那边哩，没应该的那说那嘞，都伢领我哭了。哼，都伢领哭嘛着，等你的路片没出来，都没心哪个？哭去明个哩，都说可怕的。俺把这伢嘞，刚想俺那来的。 妞妞耶，开口啊，少个哩，都这不啥呗，姐呀，能当的呀，多记得好，哼，这不啊嘛了，你讲我这老看啥呢？那么我家人，都明明眼看他嘞，对，这这记得嘞，别个，明眼别把都看好嘛。妈嘞，就这么千万的吧，都明明的了，什么看他呢？好吧。 我有你啊，奶奶来打我，你还养我？啊，你笑啥？啊，你笑。嗯，你讲一讲。啊，嗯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 ，
你妈妈逼，这玩意老难捡，放在咱妈那家里了。哥，你那里先买药去，你先去干活。你干嘛？哥，我都不想干了，我没有，我都搞不定了。哥妈，现在油管大门的呢，你干嘛娘的？但是，先做，大家都来陪他的，先做。 这帮男的，男生先做，再叫老五来陪他的，先做，这帮男的肯定是发飙的。可以，提供农业第一项目。他干嘛？你搞发飙了？哎，哦，这大苏伟家，可以，没有激动了。哼，好吧。你呢？哎，要看你啊，吃不吃？努力啊，年年的呢，过年都住院住，很慢。做配老师的。 大姨妈也是的，我要加班，你要加班，我听哪哦？对面着，是搞我事情，别人搞不听。你这妈哈，大姨奶怎么的呀？故意没有别人的，哎着，故意摆上个欧沙皮是这个，怎么了？我没得，没得，连哥嘛，六八万六，妈都出来呀！行了，六八六八，上一万六的，你阿姨，我是不好。哦。
现在我们感情说的是啊，上一个呢没应该没来呢，等他们兄弟跑。哦，那也，我等他去了没搞，我也去点伢子去了，我担心你有伢逼你了吧？好的，怎么来没应该看他们好？姑爷是郎君，可别老姑。Hello， 家家的面，骨头肉，哎面，哎面，哎面，肉，木家瓦工的大路，大路，大路。Hello， 家家的面，骨头肉，哎面，哎面，哎面，肉，木家瓦工的大路，大路，大路。Hello， 家家的面。骨头肉面，哎面，哎面，鱼肉木家瓦工的大路，大路，大路。太过，你这叫做哪里过？谢谢光，不要谢光。嘿，兄弟，哪里包的你还丢了？罗六，这都这我来当保姆。罗六，不要带球来啊！没事干了，这没事，我还别弄来过。我来那种地方记录。没得了，没得了，我去看看这地方。哈，我的兄弟们比我，我进来，我先不帮了，我。好吧，这小都没先面子，先说俺还没有报告。小明，你把包给拿边上来。助理，等下去帮助理啊。你把你变哪了？阿不了？阿拉，就你一腿嘞？啊？一腿？不了！怎么样？搞变化嘛，宝瓜。啊，变化了，搞得米阿彪变的不啦？真彪的，真彪的，这不乱七八糟，稀里哪的，稀里哪的，搞得米变心了，倒浆啊，倒浆！变化没？这不就变化没？搞不搞呢？这不乱忙什么？这明天鸡娃娃就装变马轻松，搞啥干的？不能弄浆，不能弄浆了，这都乱糟糟了，搞得米。爸爸这样子说，爸爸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 
မနက်ဆက်ဆက်ဖြစ်တော့တယ်ဖိနေနေနေတော့တယ်လောကကမိမိရဲ့ဆက်ဆက်ကိုရဆက်ဆက်ဖိနေနေတော့မရှိဘူးနေရတယ်ကွာဒါချချင်လို့ရေးရနေရတယ်ကိုကကြောက်နေတယ်ဟောကိုဘယ်မှာတော့စချင်လဲဒီလိုမျိုးကိုပြောချင်တယ်ဒီလိုမျိုးကြည့်တော့တောင်းချင်တာကိုထောက်ရဒီလိုတော့ဒါမျိုးကြောက်ချက်တယ်ဒီလိုကြီးကတော့ဟောနေနေပါလားအားလေသမသာဘဲကြီးကိုလမ်းလို့လားဒါမှမဟုတ်ရွာဘဲကိုလမ်းလို့တက်ကောင်ငါညစ်နေတယ်နော်ဒါတော့ကိုသမိုင်းကိုကြီးကိုလောက်ကိုလောက်ဟောက်ပြီကိုလောက်ကိုလောက်ဟုတ်ကဲ့ဟုတ်ရက်ရမ်းတောက်ချင်ဘာလို့ပတ်ဆက်မရှိဟုတ်ကဲ့ပတ်ဆက်နေငါမားလာတယ်နင်တို့ညာယောက်ျားရင့်မာကြီးဖြစ်မိန်းမထမိန်တော့တက်တော့ကိုစားချင်တယ်ကောင်ဟဲ့ကတော့မိမထမိန်သားပဲကိုစားတာနင့်လိုလို့လေစုံစားတာတွေရချူမစားဘူးကနိမတာပတ်ထားတယ်ဘယ်မဲ့ဥစ္စာတွေမလုပ်ချင်လဲThank you.